Mangalava. Mangalava to everyone. So today, giving me a chance to have a collaboration with Pantaken brand, which is wear a traditional clothes of Myanmar, male and female. So we do a Facebook live selling as well. So it's more fun because it's my first time and it's really cool and I love it because I can interact with the fans and of course we make them happy as well at the same time they buying our product and of course it's such an honor for me as a foreigner to have the trust to collaboration with the clothes traditional clothes of Myanmar dress. So I'm very proud to myself and very happy. That's why I wear a traditional clothes today. It's a male traditional with accessories and I look fabulous. Thank you. ဟုတ်ကဲ့ပါဒီနေ့လာရတာတော့ကျွန်တော်တို့မြပန်းတခင်ရဲ့ပေါ့နော်ဒီ live selling show တွေမှာပါဝင်ပေးတာပေါ့နော်ကျွန်တော်တို့3ရက်ရှိပါပြီဒီပါဝင်ပေးနေတာပေါ့နော်ကျွန်တော်တို့အဓိကရောင်းချပေးနေတာကတော့ဒီမြန်မာရိုးရအင်ဂျီတွေပေါ့နော်ပစိုးတွေရောလုံကြီးတွေရောအကုန်လုံးပါဝင်ပြီးရောင်းချပေးနေတာပေါ့နော်ကျွန်တော်တို့ယောက်ျားလေးတွေအတွက်ရောမိန်းကလေးတွေအတွက်ကိုအကုန်လုံးအတွက်ကျွန်တော်တို့အဓိကလုပ်ပြီးတော့ဒီဘက်မှာစီစဉ်ပေးနေတာဒီ live video ကကျွန်တော်ရဲ့ပထမဆုံးအချိန်နဲ့ဖြစ်တယ်ပေါ့နော်မပြတ်တခင်နဲ့တူတူပါဝင်ပြီးတော့လောက်ရတာကျွန်တော်အရန်ဂုံယူတယ်အရန်လဲပျော်လဲပျော်တယ်ဆိုကျွန်တော်ရဲ့ပထမတစ်ချိန်ဖြစ်တယ်နောက်မြန်မာရိုးရကိုရောင်းချပေးနေရတဲ့အတွက်ကျွန်တော်အရန်ဂုံလဲယူတယ်အရန်လဲပျော်ပါတယ်ပေါ့နော်အဲ့ဒီအတွက်နဲ့ကျွန်တော်ကိုယ်တိုင်လေးလောလောဆယ်ဒီမြန်မာ traditional clothes ဝတ်ထားတယ်ပြီးနောက်ပိုင်းဒီ accessories တွေလည်းဒီအလားဝတ်တဲ့ယတနာတွေလည်းကျွန်တော်စီစဉ်ထားရတယ်ပေါ့နော်အဲ့ဒီအတွက်နဲ့ကျွန်တော်အရန်ပျော်ပါတယ်အရန်ကိုဂုံယူပါတယ်ပေါ့နော်ဒီ program လေးမှာကျွန်တော်ပါဝင်ပေးရတဲ့အတွက်အရန်ဂုံယူပါတယ်ပါခင်ဗျာ For the Pantaken TikTok challenge we will announce the winner of the on the 25th of December. It's a Christmas day. Of course, you need to do dancing as well. Same as me, but more creative, more beautiful. If you can wear a high heels, it's better because it's my trademark. But if you cannot wear, it's okay as well. The winner will be received, the grand champion will be received 5,500,000 shots. And of course, the second runner-up will receive 3,300,000 lakh. And of course, the third prize will be 1 lakh. Congratulations in advance. And of course, good luck. ဟုတ်ကဲ့ပါကျွန်တော်တို့ဗောနော်မပန်းသခင်ရဲ့ stone challenge လေးလုပ်ထားရတယ်ဗောနော်အဲ့ဒီ stone challenge မှာတော့ကျွန်တော်ကိုယ်တိုင်ကထားတာတွေဖြစ်တယ်ဗောနော်အဲ့ဒီမှာကျွန်တော်ကတော့အဓိကထားပြီးတော့တောက်ဖက်နဲ့ကပေးထားတယ်ဗောနော် challenge လေးခေါ်ထားတာဗောနော်တောက်ဖက်နဲ့လည်းကလို့ရတယ်တောက်ဖက်နဲ့မပါပြီးတော့လည်းကပြောကိုယ့်နဲ့ကိုယ့် idea လေးနဲ့ကပြရင်လည်းရတယ်ကျွန်တော်နဲ့တူတူကပေးတဲ့အတွက်လည်းအရင်ကျေးဇူးတင်တယ်ဗောနော်အဲ့ဒီအတွက်နဲ့တွေ့ lucky winner ကိုတော့ကျွန်တော် December လကြာရင်ဗောနော်အဲ့ဒါကိုမဲဖောက်ပေးမှနိုင်တဲ့လူဗောနော် viewer များတဲ့လူတွေကိုကျွန်တော်တို့ဘက်ကနေရွေးချယ်သွားမှာပါမပန်းသခင်ရဲ့honor ဘက်ကနေရွေးချယ်သွားမှာပါပထမ price ကတော့ကျပ်ငွေဗမာကျပ်ငွေ9သိန်းဖြစ်ပါတယ်ဒုတိယ price ကတော့3သိန်းဖြစ်ပါတယ်တတိယ price ကတော့3သိန်းဖြစ်ပါတယ်ဗောနော်အားလုံးကိုအခုကလေးကနေကြိုတင် congratulation ပြောပါတယ်ပြီးတဲ့နောက်တေချာလေး challenge ကိုရအောင်လေးလုပ်ပြီးတော့ပါဝင်ပေးပါအတွက်ဒီဘက်ကနေဖိတ်ခေါ်ပါတယ်ပါ Because I do all the time live in my own Facebook during the night time just for fun with fans, get together with fans. This one is something very challenging to me because you need to sell at the same time. So it's the moment is very happy when some of our fans or audience trying to buy our stuff and it feels me wow they buying, it's really buying. So it's very grateful. The feeling it's not the same with the normal live I do in my own page, but this one it's extraordinary and the experience is very wonderful. More selling for me. Yeah. Why not? So ကျွန်တော်အရန်ကုန်ယူပါတယ်ဗောနော်ကျွန်တော်ပြောထားတယ်လို့အခုကဗောနော်ဘာလို့ဒီက live show နည်းနည်းလေး experience အစ်စ်လေးကျွန်တော်အတွက်ဖြစ်နေတယ်ဗောနော်ဘာလို့လဲဆိုရင်ကျွန်တော် page ကနေကျွန်တော် live လုပ်လွှင့်ပေးရတာနဲ့ပျော်ရတာကရတာတမျိုးဗောနော်ဒါဒီဘက်က page ကနေလုပ်ပေးရတာတော်တော်လေးပျော်ရတယ်ဒီဘက်ကနေကျွန်တော်ရဲ့ break တက်ဖြစ်ဖြစ်ဒီမြပန်းတခင်ကိုကြိုက်တဲ့ဗောနော်ဒီသူတို့ customer service အကုန်လုံးအရန်အားပေးကြတာဗောနော်လုံးဝပါဝင်ပေးတဲ့ game တွေလည်းကျွန်တော် live မှာကစားပေးတယ်အရန်ပျော်ရတယ်ဗောနော်ပျော်ပြီးတော့အဲ့လိုမျိုးပျော်ပြီးတော့သူတို့ဝယ်ပေးတာအားပေးတဲ့အတွက်ကျွန်တော်အရန်ကျေးဇူးတင်တယ်ကျွန်တော်တို့ experience အစ်စ်လေးအတွက်ကျွန်တော်အရန်ဘယ်လိုမှဘာနဲ့မှမတူအောင်ပျော်ရွှင်နေဗောနော်ဟုတ်ကဲ့ဟုတ် Oh my god. You know what, during COVID-19 we suffering a lot. Most of our people we don't have much work. We lost our work because of COVID, but I'm grateful because we have some, of course, and that make me
to push as well my charity. So while we have some blessings from work, so I have that kind of moment that I must do this kind because I need to share to the people who needs as well. So I'm very grateful and very blessedful at the same time because not all, not all influencer can give that chance to have a work during the pandemic. But this time, I'm very grateful and thank you as well to our fans for keep supporting us until now. ဟုတ်ကဲ့ပါကျွန်တော်ဒီပထမကိုဝင်းမတိုင်ခင်ကလေးကနေလည်းအလုပ်တွေမြန်မာပြည်ဘက်ကနေအများကြီးအလုပ်တွေရခဲ့တယ်ကျွန်တော် break တဲ့ဘက်ကနေကျွန်တော်ချစ်ခင်မှုတွေလည်းအများကြီးရခဲ့ပြီးတဲ့နောက်ပါဒါ COVID-19 ဖြစ်တဲ့ချိန်ကလည်းကျွန်တော်ချစ်ခင်တဲ့ကျွန်တော်ရဲ့ customers တွေအဲ့ဒါတွေလည်းကျွန်တော်အလုပ်တွေအပ်ပေးတယ်ဘာလို့လဲဆိုလုံနိုင်တယ်လို့ကျွန်တော်ဘက်ကနေလည်းကျွန်တော်စူးစမ်းပြီးတော့သူတို့ဘောနော်ကူညီနိုင်တယ်ညအနေနဲ့ကူညီသွားပေးတာအိမ်ရနဲ့ပဲဖြစ်ဖြစ်အပြင်ရနဲ့ပဲဖြစ်ဖြစ်ကျွန်တော်မထွက်နိုင်လဲအိမ်ရနဲ့ပဲဖြစ်ဖြစ်ကျွန်တော်ဘက်ကနေကျွန်တော်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတာကိုကျွန်တော်အများဆုံးကူညီကျွန်တော်တို့ကဒီ COVID-19 ချိန်မှာအလုပ်တွေရတာကျွန်တော်တို့အရန်ပဲပျော်ရွှင်ရတဲ့လက်ဆောင်လေးတစ်ခုဖြစ်တယ်ပေါ့နော်ဘာလို့လဲဆိုအခုချိန်မှာအများကြီးလူတွေကဒုက္ခတွေရောက်နေကြတဲ့အချိန်မှာကျွန်တော်အဲ့လိုမျိုးအချစ်တွေပေးတဲ့အတွက်ကျွန်တော်အရန်ဝမ်းသာပျော်ရွှင်ပါတယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်ဆက်လက်ပြီးတော့လဲကျွန်တော်အဲ့လိုမျိုးပဲအားပေးတဲ့အတွက်ကျွန်တော်ဘက်ကနေကျွန်တော်တောင်းဆိုပါတယ်ပါခင်ဗျာဟုတ် Greeting. Oh my God, first of all, I would like to say thank you to everyone for giving me a chance during my birthday. You greeted me. My God, you give me inspiring messages. I love you all. And from the bottom of my heart, thank you for the support. Thank you for the respect. Thank you for the love. And believe me, I will do my best to make you guys happy as well, to inspire and to show the message of kindness as what I told you before. Please, let's go together. Paint the world what is kindness is all about. I love you, Chite. Ayan, Chite, no? โอเคပါအားလုံးကအရင်ပဲကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်အမြဲတမ်းအဲ့လိုချစ်ပေးတဲ့အတွက်အရင်ကျေးဇူးဒီနေ့နှလုံးသားစိတ်နှလုံးသားနဲ့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်အမြဲတမ်းပြောနေတဲ့စကားတစ်ခုကလာတူတူသွားကြမယ်တူတူလောက်ကြမယ်ဒီကဘာမြေကြီးတစ်ခုလုံးကိုအချစ်နဲ့မေတ္တာနဲ့ကျွန်တော်တို့ဖန်ဆီးပြီးတော့အယောင်လေးချဲ့သွားမယ်အတွက်အားလုံးကိုပဲအရင်ကျေးဇူးတင်ပါတယ်ပါခင်ဗျာကျွန်တော်အရင်ချစ်တယ်ကျွန်တော်အရင်ဂုဏ်ယူတယ်အဲ့လိုမျိုးပဲအားပေးပါကျွန်တော်လေဟုတ်ကဲ့ပါဟုတ် Oh, this is our brand, Stone brand. You can see the quality is very good and it's very, I love when I wear the quality like what I'm wearing. It's a bit shiny, which is I really like it. And it's very cheap at the same time. So we have 20,000 shots minus 30% discount, right? Yeah, this one is more cheap. This one is more. This is the cheapest one. Yeah, only 10,000. But we have like this one is 20,000 shots. Minus 30% is 14,000 only. And this one as well is white. So we have many. We have, I think, more than 14 colors here. And you're gonna have fun and you're gonna enjoy it. Please visit our shop or you can order via online or our Facebook page as well. Thank you. Okay, bye. ဟုတ်ကဲ့ပါဒါကတော့ stones ပေါ့နော်ကျွန်တော်တို့ရဲ့ဒီမြတ်ပန်းတခင်ကထုတ်တဲ့အခု brand အသစ်အဖြူရောင်လေးဖြစ်ပါတယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ challenge ခေါ်ထားတာလဲအဲ့ဒီအရောင်လေးနဲ့ပဲဝစ်ပြီးတော့အဖြူရောင်လေးနဲ့ပဲဝစ်ပြီးတော့ challenge မှာသုံးပေးပါအတွက်လဲကျွန်တော်တို့ request တင်ထားဒီ fabric ကလေဈေးလည်းအရင်တက်တာပြီးတဲ့နောက်ပိုင်း quality ကလည်းအရင်အောင်ကောင်းတယ်ဝစ်လိုက်တာနဲ့လေလူထဲမှာအဲ့လိုလေပပနဲ့ခံစားမှုကိုရရှိတယ်ပေါ့နော်တော်တော်လေးလည်းအဆင်ပြေတယ်တော်တော်လေးဝေးရတာလည်းကောင်းတယ် price ကလည်း reasonable ဖြစ်တယ်ပြီးတဲ့နောက်ပိုင်းတခြားကျွန်တော်ဝတ်ထားတဲ့အင်ဂျီမျိုးဆိုရင်လည်းအယောင်14ရောင်အထိတောင်ရှိတယ်ပေါ့နော်အဲ့လိုမျိုးရနိုင်တယ်။ဒါပေမဲ့ဟိုပါ Messenger နဲ့လည်း online ရနဲ့လည်းမာလို့ရတယ်ပြီးတဲ့နောက်ပိုင်းကိုယ်တိုင်ဆိုင်မှာလည်းလာကြည့်ပြီးတော့ပေါ့နော်ဝယ်လို့ရတယ် live ကနဲ့လည်းကျွန်တော်တို့ပြပေးတဲ့ဥစ္စာတွေလည်းလိုက်ကြည့်ပေးလို့ရတယ်အတွက်လာအားပေးပါပန်းတခင်ရဲ့ဆိုင်မှာပါဟုတ်ကဲ့ပါ Thank you. 20 year 2020 I must say I cannot tell it's a positive or a negative way. I can say year 2020 is a very challenging to ourselves, to our community, to our country, and to the world. You know what? 2020 made us stronger, make us united together because of COVID-19. There is no such a strong virus in this world. We are human beings. We are stronger than any viruses. Like in the Philippines, we are stronger than any typhoon as well. We stand up because we have each other. So I believe 2020 is an experience to everybody to mold us to become stronger, to become a powerful human being in this world. Believe me, if we are one together, show our kindness and love, it will end. And we are excited
to celebrate the 2021 very soon. Please keep going. Don't lose hope. We keep praying to our Creator, and it will end soon as well. ဟုတ်ကဲ့ပါ2020ကတော့နော်ကျွန်တော်ကောင်းတဲ့ဘက်ကိုလည်းမပြောမကောင်းတဲ့ဘက်ကိုလည်းမပြောချင်ဘူးပေါ့နော်ဘာလို့ဆို2020ကလူတိုင်းအတွက်ကအရန် challenging ရဲ့နှစ်လေးတစ်ခုဖြစ်ပါတယ်အဲ့ဒီအတွက်နဲ့ကျွန်တော်တို့အရေးကြီးတာကတော့ကိုယုံကြည်မှုအပြည့်အဝထားပေးပါပြီးတဲ့နောက်ပိုင်းပူးပေါင်းဆောင်ရွက်ပြီးတော့ပေါ့နော်အမြဲတမ်းတယောက်တည်းကိုကူညီပေးတဲ့စင်တာကူညီပေးတဲ့ပါမနာအဲ့ဒါတွေအကုန်လုံးထားပေးပါအတွက်ကျွန်တော်ကပေါ့နော်တောင်းပန်နေပြီးတဲ့နောက်ပိုင်းကျွန်တော်ကအဲ့လိုမျိုးပဲသွားရင်ကဘာတစ်ခုလုံးလုံးနဲ့သူ့ကနေသူပေါ့နော်ဟိုကျော်လွန်သွားမှာပဲဒီကိုဗစ်ကလည်းသူကလည်းသူ့အချိန်တစ်ခုရောက်ဝင်နေအဲ့ဒါလည်းပျောက်ကွယ်သွားမှာပဲပေါ့နော်အဲ့ဒီကျွန်တော်အခု2021ကလည်းရောက်တော့မယ်အတွက်အားလုံးပဲကိုအားတင်းထားပါပြင်တော့ကျွန်တော်တို့ကိုယ်တိုင်ပျော်ပါပါနဲ့မြူးမြူးကြွနဲ့အရင်ပုံစံပဲပြန်ပြီးတော့ပျော်ရွှင်မှုတွေအကုန်လုံးရအောင်ကျွန်တော်တို့ကြိုးစားမှာပါနော်ဟုတ်ကဲ့အဲ့လိုမျိုးပဲသွားပေးပါအားလုံးကိုကျေးဇူးတင်ပါတယ်ပေါ့နော်ဟုတ်ကဲ့ Thank you so much. Thank you. Thank you.